အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့YouTube မှာဘာဖြစ်လို့အကောင့်တွေပြတ်သွားလဲဆိုတော့အကြောင်းအရာလေးကိုဆွေးနွေးပေးချင်တာဖြစ်ပါတယ်ဆိုတော့ YouTube မှာဘာလို့အကောင့်တွေပြတ်လဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်ဆိုလည်းအခု YouTube မှာဗီဒီယိုတွေတင်တယ်ပေါ့နော်တင်တယ်ဆိုတော့ YouTube ကဒီတိုင်း Facebook လိုမျိုးအဲ့လိုဗီဒီယိုလေးတင်ပြီးတော့ကိုကြိုက်တဲ့ thumbnail လေးကိုလှုပ်လိုက်ဒါတော့မလွယ်ကူဘောเนาะမလွယ်ကူဆိုတာ content နေအရန်ကောင်းအောင်မှာဘာညာမှာမဟုတ်ဘူးတော့ဘာလို့မလွယ်လဲဆိုတော့ကျွန်တော်တို့ကအဲ့ဒီ YouTube က community guideline နေအများကြီးရှိရောเนาะအဲ့ဒီ guideline နေကိုကျွန်တော်တို့ကလိုက်ပြီးတော့ဟိုလိုက်နာရတယ်ဘောเนาะလိုက်နာရတယ်ဆိုတော့ကျွန်တော်ဒီမှာ Google မှာရှာကြည့်လိုက်တယ်ဘောเนาะ why people got banned on YouTube ဘောเนาะဆိုတော့ဘာဖြစ်လို့လူတွေ YouTube ကနေပြီးတော့ ban ခံရလဲဒီမှာပြေးထားတာဒီလိုမျိုးအကောင့်တွေပိတ်ခံရတာဘာဖြစ်လို့လဲဆိုတော့တဲ့သူရဲ့ YouTube term of service မလိုက်နာလို့ပေါ့နော်ဆိုတော့ခုန community guideline တွေပေါ့အဲ့ဒီအချက်တွေကိုမလိုက်နာလို့ YouTube ကနေပြီးတော့ ban ခံရတယ်လို့ရေးထားတယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ community guideline တွေကိုကြည့်မယ်ဆိုရင်ဒီမှာအသေးစိတ်ရှိရပေါ့နော်အဲ့မှာ community guideline ကိုထပ်သွားမယ်So fake engagement, child safety, impersonation, custom thumbnail, links in content. တော့အစုံမဲပြ။ကျွန်တော်တို့ကဒီဘာဖြစ်လို့ဘန်းခံရလဲဆိုရင်အဓိကတော့ copyright issue တွေရှိမယ်။ကျွန်တော်နားလေတာတွေကိုကျွန်တော်အချက်လိုက်ပြောပြမယ်ပေါ့နော်။ဆိုတော့ copyright issue တွေကဘာလဲဆိုတော့ကျွန်တော်တို့တချင်းတွေပေါ့တီးလုံးတွေ။တော့ copyright နဲ့သူများရဲ့ copyright နဲ့ညှိတဲ့ဟာတွေကိုသုံးမယ်ဆိုရင်တော့ YouTube ကနေပြီးတော့ဘလို့ပြလဲဆိုတော့ဒီကျွန်တော်ရဲ့ YouTube account က YouTube Studio ကိုကျွန်တော်ဝင်ပြမယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ content ကိုနှိပ်လိုက်မယ်ဆိုရင်တော့ဒီမှာပေါ့နော် restriction ထဲမှာနန်းလို့ပြထားတဲ့ဥစ္စာတွေက copyright မညှိဘူးပေါ့နော်အဲ့မှာကျွန်တော်ရဲ့တချို့ video တွေရှိတယ် copyright issue တွေရှိတယ်ဟာရှိတယ်ဒီမှာလေဒီမှာဒီ video ဆိုရင် copyright claim ဒီ camera ကိုင်နီးဆိုတဲ့ video မှာmonetize ရလားဆိုတော့ဒီမှာ ineligible ဆိုတာ monetize မပွင့်ဘူးเนาะမပွင့်ဘူးဆိုတာသူများပိုင်တဲ့အရာတစ်ခုဗီဒီယိုထဲမှာရှိနေတယ်အဲ့တော့ဒီဗီဒီယိုကပတ်စံမရနိုင်ဘူးအဲအဲ့လိုမျိုးပေါ့เนาะအဲ့တော့ကြွန်တင်တာတော့အဲ့လိုမျိုးတွေများလာတဲ့အခါကျရင်ကိုကများလဲများလာတယ်ပြီးလေပြီးကိုကဒီ copyright ဒီ music တို့ဘာတို့ကိုပိုင်နေဆိုပြီးတော့ claim လုပ်လိုက်မယ်ဆိုရင်ကိုရဲ့ account ကပြတ်သွားနိုင်တယ်ပေါ့เนาะအဲ့ဒါတခုအမကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဆိုတော့ copyright ဟိုဘာနဲ့ညှိနေလဲဆိုဒီမှာပေါ့နော်တချင်းကညှိနေတာဒီ there's a hole in the wall ဆိုတဲ့တချင်းကညှိနေတာဒါပေမဲ့အဲ့တချင်းကိုကျွန်တော်ကအဲ့တုန်းက epidemic ကနေပြီးတော့ epidemic sound ပေါ့နော် epidemic sound ဆိုတာကျွန်တော်ရဲ့ content တွေမှာကျွန်တော်တချင်းတွေတုံးတဲ့ website ပေါ့နော်အဲ့ဒီ website ကတော့လာစင်ကြီးပေးရတယ်လာစင်ကြီးပေးပြီးတဲ့အခါကျတော့မှတော့အဲ့ဒီ website တဲကနေပြီးကိုယ့်ရဲ့ YouTube channel ကို link ချရတယ်ချိန်တဲ့အခါကျတော့မှကိုက YouTube မှာသူတို့စီရဲ့တချင်းနေနဲ့ video edit လုပ်ထားတဲ့ဟာတွေတင်နာမယ်ဆိုရင်သူတို့ကအဲ့ဒီဟာကို copyright မညှိဘူးဆိုပြီးသူတို့ကောက်သူတို့ link ရှိတာပေါ့နော်အဲမဟုတ်ဘူးဆိုရင်ဒီလိုမျိုးလာပြတယ်ဘာလို့ဒီလိုလာပြလဲဆိုတော့ကျွန်တော်ကအဲ့ဒီတုန်းကအဲ့ဒီလတုန်းကကျွန်တော်လာစင်ကြီးမပေးတာဘူးမပေးတာပဲနဲ့အဲ့ဒီတချင်းကိုတုံးတော့သူက link မချိတ်ထားမိဘူးမချိတ်ထားမိတော့အဲ့တချင်းက epidemic sound က copyright ပိုင်ပါတယ်ဆိုပြီးတော့ဒီ video က copyright နဲ့ညှိတယ်ဆိုပြီးတော့လာပြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့ဒီဟာကိုဘယ်လိုလုပ်လိုက်လဲဆိုတော့ select action မှာကျွန်တော်က mute လုပ်လို့ရတယ် replace လုပ်လို့ရတယ် trim out ဖြတ်ပလိုက်လို့ရတယ်အဲ့ segment ကြီးအဲ့တချို့ကြတော့အဲ့လိုမလုပ်ဘဲနဲ့ dispute ဆိုတာလုပ်လိုက်တယ်အဲ့မှာကိုယ်စီမှာတော့ဒီဟာရဲ့ဒါနဲ့ဒီ content နဲ့ဒီတချင်းနဲ့ပတ်သက်တဲ့ copyright ရှိတယ်ဆိုပြီးတော့ claim လုပ်လိုက်ရင်တော့ကြာလာရင်တော့ကျွန်တော်ထင်တာကတော့ ban ခံမှာထင်ပါတယ်အဲ့ဒါတခုပေါ့နော်ဆိုတော့နောက်တစ်ခုကဒီမှာ fake engagement ဆိုတော့ဘာလဲဆိုတော့ကိုက YouTube video တွေမှာကအမှ please like and subscribe my channel ဆိုပြီးတော့ပြောရင်ကိုယ့်ရဲ့ viewer တွေကကိုယ့်ရဲ့ channel ကို subscribe မလုပ်ရသေးရင်လုပ်မယ်ဘာညာအဲ့လိုရှိရပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကအောက်မှာတခြား link တွေတပ်ပါတီ link တွေထည့်ပြီးတော့ဒီ channel ကြီးကို subscriber တွေတက်အောင်အဲ့လိုမျိုးတဘာဝမကြတဲ့နည်းတွေနဲ့လုပ်ရင်တော့လေဘန်းခံနိုင်တယ်ဗောနော်အဲ့ဒါနောက်တစ်ချက်ပေါ့ပြီးတော့နောက်တစ်ခုက child safety ဆိုတာအဲ့ဒီမှာလေ YouTube မှာဗီဒီယိုတင်တဲ့အခါကျရင်ဒ
ီဗီဒီယိုကကလေးတွေကြည့်လို့ရလားကြည့်လို့မရဘူးလားဆိုတဲ့ဟာရှိတယ်။ဥပမာကိုယ့်ရဲ့ content အဲ့လိုသွေးတံရေရဲဒါမှမဟုတ်အဲ့လိုမျိုးဟို pornographic ပေါ့နော် pornography အဲ့လိုမျိုးဟာတွေကို 18+ ဥစ္စာတွေကိုတင်ထားပြီးတော့ကိုကဒီ content ကိုကလေးတွေကြည့်လို့ရတယ်ဆိုပြီးလောက်လိုက်ရင်ဘာဖြစ်သွားလဲဆိုတော့ YouTube Kids ဆိုတာရှိတယ်။ဆိုတော့ YouTube Kids ဆိုတဲ့ဟိုကလေးတွေကြည့်တဲ့ video တွေကြားထဲမှာကိုယ့်ရဲ့ content ကဝင်သွားပြီဆိုရင်ဒါကရှင်းပြောရင်တရားမဝင်ဘူးပေါ့နော်။ဆိုတော့အဲ့လိုမျိုးကြောင့်လေဘန်းခံနိုင်တယ်ပေါ့နော် custom တက်နေကျွန်တော်ထင်တာကတော့များသောအားဖြင့်တော့ဒီဟာနဲ့လည်းဆိုင်နေထင်တာပဲ custom တက်နေပေါ့နော်ဆိုတော့ဒီမှာရေးထားတဲ့ဥစ္စာကရှင်းတယ်ဗျသူကတက်နေတွေထဲမှာ pornographic မပါရဘူးအဲ့လို sexual act တွေမပါရဘူးပေါ့နော်အဲ့လိုမျိုးညဉ့်ညမ်းတဲ့ဓာတ်ပုံတွေမထည့်ရဘူးအဲ့လိုမျိုးဒီကိုတုံးလုံးပုံတွေမထည့်ရဘူးပြီးတော့အဲ့လိုယွန်းစရာကောင်းတဲ့ဟာပုံနေမထည့်ရဘူးပေါ့နော်ပြီးနောက်တစ်ခုကအဲ့လိုရိုင်းတဲ့စကားလုံးတွေထားပါတော့အဲမြန်မာလူမျိုးတချို့မြန်မာ YouTube channel တွေရှိတယ်ဗျာလူတွေဝင်ကြည့်အောင်လို့တကယ်အရင်ရိုင်းဆိုင်တဲ့ဟိုတပ်နေတွေစာတွေရေးထားတဲ့ channel တွေ content တွေတပ်နေတွေရှိတယ်ပေါ့နော်အဲအဲ့ဒါမျိုးတွေဆိုလဲဘန်းခံတယ်ပြီးတော့နောက်တစ်ခုကကြတော့ clickbait အကြီးစားပေါ့နော်ဆိုတော့ဒီဗီဒီယိုထဲမှာတော့ဘာမှမပါတဲ့အရာပေါ့နော်အဲ့ဒီအရာကိုကိုကတမ်နေကြီးမှာလူတွေဝင်ကြည့်အောင်လို့တခုခုစာတကြောင်းကြီးသုံးမွင့်ပုံတပုံထည့်ပြီးဆွဲဆောင်တာပြီးတော့လုပ်တဲ့ဟာပေါ့နော် Facebook မှာတော့ရတယ် YouTube မှာမရဘူးအဲ့လိုမျိုးဆိုတော့ YouTube မှာအဲ့လိုမျိုးလုပ်ပါများလာတဲ့အခါကျရင်လေဘန်းခံနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါအရင်ရေးကြည့်ရပေါ့ clickbait ဖြစ်နိုင်မလုပ်နဲ့ကိုယ့်ရဲ့ content ထဲမှာဒီအကြောင်းအရာပါတယ်ဒီ content ပါတယ်ဆိုရင်တော့တမ်နေပေါ်မှာအဲ့ဒီ content နဲ့ဆိုင်တဲ့စာရေးလို့ရတယ်ပုံထည့်လို့ရတယ်မဟုတ်ရင်တော့လုံးဝမထည့်ပါနဲ့လို့အကြံပြုချင်ပါတယ်။ဒီပေါ်တော့နောက်တစ်ခုက harassment cyber bullying hate speech အများကြီးပဲဗျ။ဆို nudity and sexual content တွေပေါ့နော်။ဒါဘာလဲဆိုတော့ကိုယ့်ရဲ့ content ထဲမှာအဲ့လိုမျိုးထားလိုက်ပါတော့နမူနာထပ်ပေးရရင်တချို့ channel တွေရှိရပါတော့။တချို့ channel တွေကဘယ်လိုလုပ်လဲဆိုတော့နိုင်ငံခြား TikTok video တွေပေါ့နော်။ကောင်မလေးတွေအဲ့လို sexy portrait ဒါမှမဟုတ်လည်းမပေါ်တော့ကတဲ့video တွေကိုTikTok ပေါ်မှာကူ TikTok ပေါ်ကနေကူကူပြီးတော့ YouTube ပေါ်မှာဗီဒီယိုတွေစီပြီးတော့တင်တယ်အဲ့ဒါမျိုးတွေဆိုလဲကြာလာရင်ကျွန်တော်ထင်တာကဗီဒီယို copyright နဲ့ရော music copyright နဲ့ရောပြီးတော့အဲ့ဒီ whole body ball တွေနဲ့ပတ်သက်ပြီးတော့ညိတဲ့ copyright နဲ့ရောအားလုံးပေါင်းလိုက်ရင်လဲအဘန်းခံနိုင်တယ်လို့ကျွန်ထင်ပါတယ်ရှင်းပြောရင်ဗျာYouTube မှာ content လုပ်တယ်ဆိုတာက authentic ဖြစ်ဖို့လိုတယ်ဗျ YouTube က Facebook လောက်မရှင်းဘူးပေါ့နော်မလွယ်ဘူးပေါ့ဘာလို့လဲသူရဲ့ community guideline တွေကျွန်တော်ဒီမှာပြထားပေးတဲ့ဥစ္စာတွေအဲ့ဒီဥစ္စာတွေကိုကိုကအကယ်လို့ဟို English လိုမျိုးသိပြီးတော့မကောင်းဆိုရင်ကိုကမလုပ်လို့ရလဲဆိုတော့ဒီ page ကိုဖွင့်မယ်ဒါ YouTube community guideline ပေါ့နော်အဲ့ဒီဟာကို Google မှာ share လို့ရတယ် share ပြီးွားရင်အဲ့ဒီဟာကို web page ရဲ့ link ကို copy လုပ်မယ်ပြီးရင် Google Translate မှာသွားပြီးတော့ဒီတက် language လုပ်ပြီးတော့ဒီဘက်မှာထည့်ပြီးွားရင်ဒီမှာမြန်မာကိုပြောင်းပြီးတော့ဒီမှာအဲ့ link ကိုဖွင့်လိုက်ဆိုတော့ဒီမှာပေါ့နော်အကြောင်းဆောင်သောမူဝါဒအဲ့အဲ့လိုမျိုးပေါ့နော်ဟိုကိုယ့်ရဲ့ YouTube မှာတင်တဲ့ video တွေကဆောင်းရန်ရှောင်းရန်တွေကိုအသေးစိတ်သိကြင်တော့ခုန community guideline ကိုတခုချင်းစီကို translate လုပ်ပြီးတော့ဝင်ဖတ်လို့ရတယ်ပေါ့နော်ဒီမှာက YouTube တွင်သင်ခွင့်မပြုသည့်အကြောင်းအရာအချို့ကိုဒီမှာကြည့်ပါဘာညာအဲအဲ့လိုမျိုးပေါ့နော်အဲ့ဒီအောက်ကနေပြီးတော့သူ့ရဲ့ violation တွေနဲ့ညှိမဲ့ဟာတွေကိုကိုကရှောင်ရှားပြီးတော့ content တွေလုပ်မယ်ဆိုရင်ဒါ YouTuber တယောက်အနေနဲ့ရက်တည်လို့ရတာပေါ့ပြီးတော့နောက်တစ်ခုရှိတာ account တွေကို ban နေဆိုလဲဟိုဖျက်ပလိုက်တယ်ဆိုလဲအနည်းဆုံးတော့ warning ပေးမှာပဲဗျဆိုတော့ဒီ account ကို YouTube ကနေပြီးတော့ဘာကြောင့်ဖျက်မယ်ဘာတွေနဲ့ညှိထားတာရှိလဲဆိုတော့ warning နေလာမှာပဲဆိုတော့အဲ့ဒီ warning ကြီးမလာဘဲနဲ့ဟိုရုပ်တရက်ကြီး account ကြီးကပျောက်သွားတယ်ဆိုတာအတိအပယ်မရှိဘူးအကယ်လို့ပျောက်သွားခဲ့ရင်တော့မှကိုက email ပို့လို့ရတယ်ဘာဖြစ်လို့ကိုယ့်ရဲ့ account ကြီးပျက်သွားလဲဆိုတော့အကြောင်းအရာကိုက mail လို့ရတယ်ပေါ့နော်ဆိုတော့ Facebook မှာလည်းအဲ့လိုပါရုပ်တရက်ကြီးအကောင့်ကြီးပျောက်ပြီးပြတ်သွားတယ်ဆိုတာအတိအပယ်လုံးဝမရှိဘူး။ဘာကြောင့်ပြတ်တယ်ဆိုတာတော့ message ပို့မှာပဲ။ဘာလို့ဆိုတော့ YouTube တို့ Facebook တို့ကလုံးဝအပင် company လည်းမဟုတ်ဘူး။အပင်ဆို URBN ကိုပြောရမှာမဟုတ်ဘူးနော်။လုံးဝတကယ်အခြားပင် company လည်းမဟုတ်ဘူး။အကြောင်းတစ်ခုခုမရှိဘဲနဲ့တော့ကိုယ့်ရဲ့ account ကတော့ပြတ်သွားစရာအကြောင်းမရှိပါဘူး။အဲ့တော့ YouTube community guideline တွေကိုတည်တည်ချာချာလေ့လာပြီးတဲ့အခါကျတော့မှ
ဒါ YouTuber တယောက်အလောက်ပါလို့ကျွန်တော်အကြံပေးချင်ပါတယ်အကျွန်တော်လည်းအရင်တော့ကဒါ Have Vlogs မှာပဲ Facebook Page မှာပဲကျွန်တော် content တွေတင်တာပေါ့နော်အခုနောက်မှ tutorial တွေကိုတော့ကျွန်တော် YouTube standard ကိုမျှောင်းလုပ်တယ် YouTube community guideline ကိုလိုက်နာတယ်ပြီးတော့မှကျွန်တော်ရဲ့ content တွေလောက်တယ်လောက်ပြီးတဲ့ခါကျမှကျွန်တော်တင်တယ်ပေါ့နော်ဆိုတော့အရင်တော့တော့ဒီတိုင်းဟို short edit လောက်ဒီ short edit လောက် vlog တွေပါတယ်တင်နိုင်တဲ့ဟာတွေကတော့ copyright ညှိထားတဲ့ဟာတွေအများကြီးပဲအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကအခုနောက်ပိုင်းလောက်တဲ့ tutorial တွေကြတော့ music ကိုလည်းခုနပြောသလိုမျိုး YouTube နဲ့ချိတ်ထားတဲ့ဒီ website ကနေပြီးတော့ပဲ epidemic sound ကနေပြီးတော့ပဲကျွန်တော် music တွေယူသုံးတယ် video တွေရိုက်တယ် edit လောက်တယ်အဲ့တချင်းတွေနဲ့ပဲကျွန်တော်တစ်ခါတည်းတွဲပြီးတော့ YouTube တင်တယ်ပါ copyright issue မှမရှိဘူးဆိုတော့အဲ့လိုမျိုးလုပ်မယ်ဆိုရင်တော့ဒါရေရှည်အတွက်တေးကြရဲပေါ့နော်မဟုတ်ဘူးဆိုရင်တော့ခုနအချက်တွေမလိုက်နိုင်ဘဲနဲ့ clip bait တွေလုပ်မယ်အဲ့လိုတကယ်ကိုယ့်ရဲ့ content မဟုတ်တဲ့ဟာတွေဆွတ်ဆက်လူကြည့်အောင်လို့ view ဟို subscriber များအောင်လို့တင်မယ်ဆိုရင် subscriber များတာပဲရှိမှာပါ monetization လည်းရမှာမဟုတ်ပါဘူး monetization ဆိုတာ YouTube ကနေပြီးတော့နိုင်4000 watch hour ပြည့်သွားတယ်ဆိုရင်ပတ်စံရတဲ့ဟာဖြစ်ပါတယ်ဆိုအဲ့ဒီဟာလည်းထင်သလောက်မလွယ်နေပါဘူးဒါတော့ကျွန်တော် YouTube နဲ့ပတ်သက်ပြီးတော့လေ့လာတဲ့ဟာနားလည်သိထားတဲ့ဟာတွေကိုကျွန်တော်ပြန်ပြီး sharing လုပ်ပေးတာဖြစ်ပါတယ်ဆိုအားလုံးပဲဒီ video လေးကတနည်းအားမှာအသုံးတည့်မယ်လို့ယုံကြည်ပါတယ်ခင်ဗျာအားလုံးပဲအခုက COVID ကအရင်ဆိုးရွားနေတာဖြစ်တဲ့အတွက်အသက်နိုင်ဆုံးဂရုစိုက်ကြပါလို့ပြောချင်ပါတယ်နောက်တဲ့ video တွေမှာပြန်တွေ့ပါမယ်ခင်ဗျာ